မြန်မာ platform ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာ platform ပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကညာတွင်းချင်းအလုပ်လက်မဲ့ဖြစ်သွားတဲ့အာဖဂန်ပြည်သူတွေအစာအသောက်အတွက်ရှစ်သမျှပစ္စည်းတွေကိုထူခွဲရောင်းချတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ် နိုင်ငံရေးမတည်ငြိမ်မှုဖြစ်ပေါ်နေတဲ့အာဖဂန်နစ္စတန်မှာကြီးမားတဲ့စီးပွားရေးအခြေအနေနဲ့ကြုံလာရခြင်းတဲ့အတူအာဖဂန်ပြည်သူတွေဟာအလုံးလက်မဲ့ဘဝသို့ရောက်ခဲ့ကြရပြီးမြို့ပြလမ်းမပေါ်တွေမှာသူတို့ရဲ့ပိုင်ဆိုင်မှုအသုံးဆောင်ပစ္စည်းတွေကိုခြားယောင်ပြီးငွေသားအချို့နဲ့လဲလှယ်ရတာမျိုးတွေလှုပ်လာရတာကိုတွေ့ရတယ်ဆိုတဲ့အကြောင်းအိန္ဒိယတူတွေသတင်းစာကရေးသားဖော်ပြထားပါတယ် အစောပိုင်းအချိန်တုန်းကတော့အာဖဂန်ပြည်သူတွေဟာအစိုးရဝန်ထမ်းအလုပ်တွေဒါမှမဟုတ်ကိုယ်ပိုင်ပုဂ္ဂလိကအလုပ်တွေမှာအလုပ်လုပ်ကြရင်ပျော်ရွှင်တက်ကြွနေကြတဲ့သူတွေဖြစ်ကနိုင်ငံရဲ့အပြောင်းလဲကြောင့်ညှာတွင်းခြင်းမှာပဲရုတ်ချီးအလုပ်လက်မဲ့ဖြစ်သို့ရောက်ရှိသွားခဲ့ကြတာဖြစ်ပါတယ် တို့လိုသတင်းရဲ့အစီရင်ခံဖော်ပြမှုတဲ့အာဖဂန်ကပူးမြို့တော်ကလမ်းမတွေဟာအခုတော့တာငါးစေးတန်းအဖြစ်သို့ပြောင်းလဲသွားခဲ့ပြီလို့ရေးသားထားပြီးအဲ့ဒီမှာပြည်သူတွေကအစာအသောက်အတွက်သူတို့မှရှိတဲ့ပစ္စည်းတွေဖျားချက်တွေအိမ်မှာရှိတဲ့သူတို့တန်ဖိုးထားတဲ့အသုံးဆောင်ပစ္စည်းတွေအိုးခွဲပုဂံစတဲ့ပစ္စည်းတွေမှန်သမျှကိုဈေးပေါ်ပေါ်နဲ့ရောင်းချလာကြတာကိုလည်းတွေ့ရတယ်လို့ဆိုပါတယ် ကပူးမှာဈေးရောက်တဲ့လေကားဆိုသူကကျွန်တော့်ပစ္စည်းတွေကိုထောက်ဝက်ဈေးထက်တောင်မရှိတဲ့ဈေးနဲ့ပြန်ရောင်းပါတယ်အာဖဂန်ပတ်စံ2000ခွဲနဲ့ဝယ်ထားတဲ့ရေခဲတတာကို9000နဲ့သာရောင်းပါတယ်ဒီလိုလောက်တာအပြင်ကျွန်တော်ဘာလို့ရမယ်မှန်မသိတော့ပါဘူးကျွန်တော်ကလေးတွေအတွက်ညဘက်မှာအစားအသောက်လိုတယ်လေလို့ပြောပြခဲ့ပါတယ် အချို့မှာဆိုရင်သူတို့တွေရဲ့အဖိုးတန်တဲ့ပစ္စည်းဥစ္စာအာဖဂန်ပတ်စံတသိန်းတန်ပစ္စည်းတွေကို2000အောက်တာမရှိတဲ့ဈေးနဲ့ပြန်လဲရောင်းချရတာမျိုးတွေလုပ်ကြရတယ်လို့သိရပါတယ်။ ရေခဲတက်တာ၊တီဗီ၊ဆိုဖာပြီးတော့တခြားသောအိမ်တော်ပရိဘောဂတွေကိုလည်းမိသားစုတွင်စားဝတ်နေရေးအခက်အခဲဖြစ်ရှင်းဖို့ငွေပေါ်ဖို့အတွက်မတက်တဆဈေးတွေနဲ့ပြန်လဲရောင်းနေကြတာဖြစ်ပါတယ်။ အစားအသောက်အတွက်ငွေအလုံးလောက်ရှာဖို့ရရှိသမျှအကုန်ရောင်းချပြီးငွေကြေးတွေရှာဖွေနေကြသလိုအချို့ကလည်းဖျို့ဖျက်ဖြစ်နေပြီးအကြက်တဲတဲ့ရောက်နေတဲ့တိုင်းမီကနေဆုံခွာထွက်ပြေးဖို့အရင်းမြစ်တွေရှာဖွေဖို့အတွက်လည်းဖြစ်ပါတယ် ကပူးမြို့တော်ကိုသိမ်းပြီးတလအကြာမှာတာလီဘန်တွေဟာသူတို့ရဲ့စစ်အောင်ပွဲကိုစွန့်ရည်ပြေးွားတဲ့အုပ်ချုပ်ရေးအဖြစ်သို့ပြောင်းလဲရန်ကြိုးပမ်းစင်မှာရင်းသို့ကြောက်စရာကောင်းတဲ့ပြဿနာတွေနဲ့ရင်ဆိုင်လာရတာဖြစ်ပါတယ် ဆဲဆုနဲ့လေကူကြပြည်တွင်းစစ်ပြီးတဲ့နောက်လူပေါင်းတောင်ကနန်သေဆုံးမှုတွေရှိခဲ့ကလွန်ခဲ့တဲ့နှစ်ပေါင်း20ကျော်အတွင်းဖွံ့ဖြိုးမှုအသုံးစိတ်ဒေါ်လာဘီလီယံရာနဲ့ချီသုံးဆွဲခဲ့တော်လဲပဲအာဖဂန်ရဲ့စီးပွားရေးကပျက်စီးမှုတွေနဲ့ကြုံခဲ့ရတာဖြစ်ပါတယ်